Mingla ba shin Rapico thadin thana ye ni sin myama san ro chein nya 7 nai chein ma tin set pe ni de daily news season ka ni chou so lai par de tin set pe me thadin ni ka hla taw san pya ji ywa atwin ya yi tet swae thar de anatain sit kaung si sit chang go mahamait tolan yin a su ri pu paung tai khai de thadin chin dwe myet kan be shi ji ywa mya tabei ka siana shin snit san chein yi tolan ka thain pwe pyu lut khe de thadin myaw yin sakhan shi anatain sit tet tet pwe win dwe go drone phin tai khai mu ma sit ta 9 u te song khe de thadin a shi 6 kan ji ywa sit se ye ke she anatain sit tat ko sniper phin pik khat khe de tadin anya pit tai taung le mya apwe ga dolan mi bong mya hlut tin khe de su de tadin ni ko tin set pe daw ma be phit par de prama song tadin de bou ni ne hla daw san pya ji ywa atwin ya yi tat swae thar de anatain sit kaung si sit chang ko mahamait dolan yin a su re pu paung tai khat khe de su de tadin ko tin set pe ma be phit par de sakai dai wet let myu ne hla daw san pya ji ywa atwin ya yi tat swae thar de anatain sit kaung si sit chang a mahamait dolan yin a su mya ma tai khat khe da phit chang daw myu zat taw win shi tu tu ma tropico media ko pyo cha tha ba de yaman ni nyat ni 4 nai kwen ga ga hla daw san pya ji ywa atwin ya yi tat swae thar de anatain စစ်ကြောင်းအားမအမိတ်တော်လိုင်းအင်အားစုများမှမောင်းတူမဲလင်းရင်၄စီးဖြင့်ဖုံးသီးခုနှစ်လုံးကျဲချခဲ့ကြောင်းလည်းသိရှိရပါတယ်။တောင်မျိုးဆက်တပ်ဖွဲ့ဝင်တအူးမှလှတော်မှယာယီတဆွဲပြီးနောက်နေ့မနက်မှလှတော်ရွာအနောက်ဘက်ကိုထွက်လာတဲ့ချိန်တော်လိုင်းအင်အားစုများကဝိုင်းဝန်းကာကွယ်ထားလို့သူတို့ထွက်မရဘူးဗျ။အဲ့ဒီမှာအပြန်နဲ့ပြစ်ခတ်ကြသေးတယ်ပြီးတော့သူတို့ထွက်မရတော့လေကြောင်းပြစ်ကူတောင်းနေ
အာဏာသိမ်းစစ်ကောင်စီများမှစုတ်ခွာမသွားဘဲလှတော်ဆံပြကြီးရွာတွင်အင်အားဖြန့်၍စခန်းချနေထိုင်တဲ့ကြောင်းလဲဆက်လက်ပြောဆိုထားပါသည်။အဆိုပါတိုက်ခိုက်မှုကိုတော့ဆရာကျောင်းဦးဆောင်သောဒေါင်းမျိုးဆက်ဗိုလ်ချုပ်ဝက်လက်နှင့်နေစည်းမချဘူပြန်လွားမဟာမိတ်တပ်ပေါင်းစုများမှပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ကြောင်းလည်းသိရှိရပါသည်ခင်ဗျာ။ဆလဘီချင်းတွင်းမြစ်ကမ်းဘေးရှိကျေးရွာများတပိတ်ကစစ်အာဏာရှင်စနစ်ဆန့်ကျင်ရေးတော်လှန်ကထိန်ပွဲပြုလုပ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။သကိုင်းတိုင်းချင်းတွင်းမြစ်ကမ်းဘေးကျေးရွာများတပိတ်ကစစ်အာဏာရှင်စနစ်ဆန့်ကျင်ရေးတော်လှန်ကထိန်ပွဲကိုဒီကနေ့နိုဝင်ဘာလ28ရက်နေ့မှာပြုလုပ်ခဲ့ကြတာပဲဖြစ်ပါတယ်။ဒါပြင်တပိတ်ကော်မတီဝင်တွေကဒီကထိန်ပွဲပြုလုပ်ရမှာတော်လှန်ရေးအစိုးအကများဖြင့်ပြည်သူတွေကိုဖျော်ဖြေတင်ဆက်ခဲ့ပြီးတော့ကထိန်ပွဲမှာရရှိလာတဲ့အလှူငွေတွေကိုပြည်သူကာကွယ်ရေးအဖွဲ့အစည်းတစ်ခုထံကိုပြန်လည်လှူဒန်းခဲ့ကြတယ်လို့လည်းသိရပါဗျ။ဆလဘီမြောင်ရဲစခန်းရှိအာနာသိန်းစစ်တပ်တပ်ဖွဲ့ဝင်တွေကိုဒရုန်းဖြင့်တိုက်ခိုက်မှုမှာစစ်သား9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ26ရက်နေ့မှာမြောင် Special PDF တပ်ဖွဲ့ကအာနာသိန်းစစ်တပ်လက်အောက်ခံမြောင်ရဲစခန်းကိုဒရုန်းနဲ့ပုံကျဲချခဲ့ပြီးပြည်သူ့ရင်ကုန်ကိုခိုလုံဖို့စာများကျဲချခဲ့ကြောင်း Red Peacock သတင်းဌာနကပြောဆိုလာပါတယ်။ဟုတ်ကဲ့အခုနောက်ဆက်တွဲအခြေအနေရပါတော့ဒီကောင်တွေကငြိမ်နေတယ်ရှင်ဘာလို့ရှာမှုမှမရှိဘူးပြီးတော့ဒီကောင်တွေကင်းနေကိုလည်းပြန်ရုပ်ထားတယ်လို့ကြားတယ်ရှင်။ဟုတ်ကဲ့အခုညီမတို့ဘက်ကပထမဆုံး drone နှလုံးချပြီးတဲ့အချိန်မှာဒီကောင်တွေဘက်ကတက်နဲ့3ချက်တော့ပြန်ဖောက်တယ်ပြီးတော့နောက်ထပ်တုတ်ပြန်မှုကတော့မရှိဘူးရှင်။ဒီတက်ခိုက်မှုမှာအနာလိုက်စစ်တက်က9ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီး2ဦးမှပြင်းထန်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသခိုင်းခရံအမှတ်၄တရင် MSPDF ကပြောဆိုလာပါတယ်။ရှေ့ကနေစီဒီယန်လုတ်သွားတဲ့သူတွေကလည်းမကြောက်တတ်လို့မဟုတ်ပါဘူး။ရဲရင်ဖို့လိုအပ်လာတဲ့အတွက်ရဲဝင်းစွာဆုံးဖြတ်ခဲ့ကြတာပဲဖြစ်တယ်။ဒါကြောင့်မလို့ငါတို့ရဲ့တိုင်းပြည်ပျက်စီးနေရအောင်မြင်အောင်ကြည့်ပြီးတော့ပြတ်သားဖို့ပြောချင်ပါတယ်။လူကိုလူလိုဆက်ဆံတဲ့လက်အောက်မှာနေခြင်းရင်ပြည်သူရင်ခွင်မှာအမြန်ဆုံးခိုလုံကြပါဒီစစ်စင်ရေးကိုတော့သခိုင်းခရံအမှတ်လေးတရင် MSPDF MSDF နဲ့အတူညီနောင်ဟာမိတ်များဖြစ်ကြသောမြင်းစံအမှတ်3တရင်တခွဲ1မြေလက် PDF မြင်းချံခရံအမှတ်8တရင် NRDF မိထီလာခရံအမှတ်3တရင်6 PDF CDSOM 007နဲ့မြောင်မြုပ်နယ်ပြည်သူ့ရင်ခွင်တို့မှပူးပေါင်းဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်ဆလဘီအရှိ6ကံကြေးရွာစစ်စေးရေးဂိတ်ရှိအာနာသိန်းစစ်တပ်ကိုစနိုက်ပါဖြင့်ပစ်ခတ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ပ
Bama Revolution Ranger တပ်ဖွဲ့မှတာဝန်ရှိသူတဦးကအရှိဂျပ်ကန်ကြီးရွာရှိဖုန်ကြီးကျောင်းမှာဂိတ်ချပြီးတက်ဆွဲထားတဲ့အနာလေးစစ်တပ်ကိုစနိုက်ပါဖြစ်ပစ်ခတ်ခဲ့ကြောင်းယနေ့ညနေပိုင်းတွင် Red Peacock သတင်းမီဒီယာကိုအခုလိုပြောဆိုလာပါတယ်ကိုစနိုက်ပါနဲ့ပြစ်ပြီးလေသူတို့ပဲဝရုံးသုံးကဖြစ်ပြီးတော့အပြန်အလှန်ပြစ်ခတ်မှုစဖြစ်တော့တာပဲကို။ရိုးတိုက်ခိုက်ပြီးတဲ့နောက်ပိုင်းမှာသူတို့အနာသိန်းစစ်တပ်ဘက်ကနေပြီးတော့ဒီအနောက်ခြောက်ကန်ရွာကိုလာပြီးတော့ပြည်သူတွေကိုလည်းတိုက်နှက်သွားရလို့လည်းကျွန်တော်တို့သတင်းရတယ်ပြည်သူဘိုင်းကိုပစ္စည်းတွေတချို့ပစ္စည်းတွေကိုယူသွားတယ်လို့သတင်းရတယ်ဗျ။ဒီအနာသိန်းစစ်တပ်ရဲ့လက်အောက်ခံယူရပါဗျာဒီပခုတ်ဝင်မျိုးနဲ့အနောက်ဖုံးကယူရပြူရနေပြီးကင်းရဘက်ကိုလက်နက်ကြီးနှလုံးလှမ်းပစ်တယ်အဲ့ဒါရွာထဲကိုကြားရောက်ပောက်ကွဲခဲ့တာမျိုးလည်းရှိတယ်ဗျဟိုလက်နက်ကြီးကြားရောက်ပောက်ကွဲတဲ့နေရာမှာတော့ထိခိုက်မှုတော့မရှိဘူးခင်ဗျအဆိုပါတိုက်ခိုက်မှုတော့ပခုတ်ကူဘာမာ Revolution Ranger ပခုတ်ကူခရိုင် Local တပ်ပေါင်းစုစနေမင်းပြကြားတပ်ဖွဲ့မြန်မြို့နယ်နှင့် Direct Reporter မဟာမိတ်တပ်ဖွဲ့များကဆောင်ရွက်ခဲ့တာဖြစ်ပါတယ်ရှင်နောက်ဆုံးသတင်းတပုတ်အနေနဲ့အညာပြစ်တိုင်းတောင်လေးမြအဖွဲ့ကတော်လန်မီပုံများလွှင့်တင်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။စကိုင်းတိုင်းအညာပြစ်တိုင်းတောင်လေးမြအဖွဲ့ကတော်လန်မီပုံတွေကိုနိုဝင်ဘာလ28ရက်နေ့ညပိုင်းမှာလွှင့်တင်ခဲ့ကြပါတယ်။မြန်မာတနိုင်ငံလုံးဆွေးနွေးနေတဲ့တော်လန်ရေးကိုညီနောင်မဟာမိတ်၃ဖွဲ့ရဲ့တဆင့်28ဆင့်စီရင်တဲ့အတူတနိုင်ငံလုံးတိုက်ပွဲဝင်နေကြတဲ့တိုင်းရင်းသားလက်နက်ကိုင်အားလုံးဆင့်စီရင်အောင်မြင်စေဖို့ဆုတောင်းသဖိတ်ပြုလုပ်ကတော်လန်မီပုံများလွှင့်တင်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။မြန်မာနိုင်ငံအတွင်းစစ်တပ်ကအာဏာသိမ်းထားတာနှစ်နှစ်ကျော်ကာလရောက်ရှိခဲ့ပြီးတော့အခုဆိုရင်ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်၃ဖွဲ့စတင်ခဲ့တယ်။တဆင်29စစ်စင်ရေးအပါအဝင်ကယား၊ကရင်၊ကချင်၊ချင်း၊စကိုင်းနဲ့ရခိုင်စတဲ့မြန်မာပြည်အနှံ့မှာစစ်ပွဲတွေဆင်နွှဲနေပြီးတော့ပြည်သူတရက်လုံးကလည်းတွေ့ခွဲခံရတာဖိနှိပ်ခံခဲ့ရတဲ့နှစ်ပေါင်းကြာရှည်ခဲ့တာကိုသိရှိလာခဲ့တဲ့အတွက်တိုင်းပြည်ရဲ့ Federal Democracy စနစ်ရရှိဖို့အတူတကွတော်လှန်တိုက်ပွဲဝင်နေတာပဲဖြစ်ပါတယ်။ပြည်သူတွေကြုံတွေ့နေရတဲ့နိုင်ငံရေး၊စီးပွားရေး၊လူအခွင့်အရေးချိုးဖောက်ခံရတာတွေအနေနဲ့ရရကနေစစ်ကောင်စီရဲ့လုံခြုံရေးတင်းကျပ်တဲ့အခြေအနေကနေဆန္ဒပြတော်လှန်နေတာတွေကို Rapid Court သတင်းဌာနကနေနေ့စဉ်မြန်မာစံတော်ချိန်ည8:00အချိန်မှာတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်။